ကချင်းရောမင်းကတက်ကင်းကျွန်တော်တို့ကတက်ကင်းဆက်လေးနေနေဖြစ်ပါတယ်အဲ့ဒီနေနေမှာရှစ်တန်းကပေါ့နော်တက်ခွဲယုံစိုက်ထားတဲ့နေရာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တိုက်နေယုံစိုက်ထားတဲ့နေရာဖြစ်ပါတယ်အဲ့ဒါချစ်သူစုပဲကနဲ့ဒီနေပင်ကနဲ့တက်လာတဲ့ဒီရန်သူတွေပေါ့နော်အဲ့ဘက်ကနဲ့တက်လာတာရှိတယ်နောက်တစ်ခုရှိတာကတော့ဥစားလေကျောင်းကနဲ့လည်းတိုက်တယ်လေကျောင်းကနဲ့မနေ့ကတနင်္ဂနွေလောက်ရုပ်လို့ရတာပေါ့အဲ jet fighter တို့ helicopter တို့နဲ့တိုက်ပြီးမှအဲချက်ချင်းနဲ့ပြန်တင်လာတာဆိုတော့အဲ့ဒီနေရာမှာတော့ကျွန်တော်တို့ကတော့မရှိဘူးလက်ချက်ချင်းနေမှာတော့ကျွန်တော်တို့မရှိဘူးရင်ကတော့ရှိတယ်ကျွန်တော်တို့ပြောင်းသွားတာတော့နည်းတော့ကြာသွားပြီဆိုတော့ကျွန်တော်တို့လည်းတိုက်ပွဲလည်းမဖြစ်ဘူးအဲသူတို့တော့ရောက်တော့ရောက်တာပေါ့ရောက်ပြီးမှသူတို့ကပြန်ခောက်သွားတာပြန်ဆုတ်သွားတာအဲ့လိုနေထားတော့ပဲတိပါတယ်အဲ့လိုအနေထားပဲရှိပါလေအမရှိဘူးကျွန်တော်ကလည်းကျွန်တော်တို့လည်းမရှိဘူးမရှိဘူးဆိုတော့အခုခံတိုက်ပွဲတည်းလည်းဘယ်သူနဲ့မှမဖြစ်တဲ့သဘောမျိုးဖြစ်ပါလေအဲ့ဒီပတ်ဝန်းကျင်မှာသူတို့လည်းစိတ်အင်အားတွေစုထားမှာတိုးထင်းမှဝန်တာလည်းကြာပြီဆိုတော့သူတို့လည်းဒီအဲ့ဒီခန်းရှိတဲ့ဘက်မှာစစ်ကြောင်းတက်ဖို့စီစဉ်တာလည်းကျွန်တော်တို့လည်းတရင်တာကြားထားတာနောက်တစ်ခုရှိတာတော့ကျွန်တော်တို့လည်းပြောင်းဖို့လည်းစီစဉ်တော့ရှိထားတာဖြစ်ပါတယ်အမြန်ပါတော့အဲ့တော့ကျွန်တော်တို့လည်းအစိုးကြီးအနေနဲ့ရွှေ့ထားတာပေါ့ပြောင်းထားတာဖြစ်ပါတယ်အော်အဲ့ဒါကြာပြီနှစ်ပတ်လောက်တောင်ရှိပြီနှစ်ပတ်တုံးပတ်တုံးတော့ရှိပြီတိုက်ပွဲမရှိတဲ့ခါကျတော့တည်ဆုံးတာလည်းမရှိဘူးတိုက်ပွဲလည်းမရှိဘူးကျွန်တော်ပြောတဲ့ပြည်သူစုပါပြည်သူစစ်တွေရှိတယ်အဲ့ဒီပြည်သူစစ်တွေကိုနေရာချထားဖို့သူတို့ရဲ့လုံခြုံရေးအတွက်နေမင်းချင်းချင်းလောက်တာပဲကျွန်တော်ကတုံ့တက်ပါတယ်